2019ဖဏာနှစ်ကာလမွန်ပြည်နယ်အတွင်းကျေးလက်ဦးစီးဌာနရဲ့ရန်ပုံငွေနဲ့အကောင့်ထဲပေါ်မဲ့လုပ်ငန်းတန်တာရှောက်ထားတဲ့ကုမ္ပဏီတွေကိုစီးစစ်နေပါတယ်။ဒီသတင်းကိုတော့ဥကျော်စိုးတင်ဆက်ထားပါတယ်ရှင်။140.09 140.39ဒေနာတင်ပေးတဲ့ကုမ္ပဏီတွေရဲ့အမိကုံဖွင့်ဖောက်လို့စီစစ်နေကြတာပါ။ကျေးလက်ဦးစီးဌာနရဲ့ရန်ပုံငွေနဲ့အကောင့်ထဲပေါ်မဲ့စီမံကိန်းတင်တာရှောက်လွာဖောင်တွေကိုစီစစ်နေကြတာလည်းဖြစ်ပါတယ်။ဇွန်လ19ရက်နေ့ကနေ20ရက်နေ့ထိမွန်ပြည်နယ်မော်ဒမြိုင်ကပြည်နယ်ကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနရုံးမှာပြည်နယ်စက်ပြူရေးမွေးမြူရေးနဲ့ပို့ဆောင်ဆက်သွယ်ရေးဝန်ကြီးဦးဆောင်ပြီးဌာနဆိုင်ရာညွှန်မှုတွေပါဝင်ကြတဲ့စီစစ်ရေးကော်မတီကရှောက်ထားတဲ့ကုမ္ပဏီတွေသတ်မှတ်ချက်နဲ့ပြည်စုံမှုရှိမရှိပနာမစီစစ်နေကြတာပါ။ကျွန်တော်တို့ကနာမနေလာစီစစ်တယ်ဆိုတာဟိုညွှန်ပြတာလည်းမဟုတ်ပါဘူးကျွန်တော်တို့တက်မှတ်ပြတာလည်းစီတက်ချက်တစ်ချောင်းတော့ဝဇင်ကနော်ပါမဲ့ချက်လည်းဒီပါပါဆုံးတော့ကျွန်တော်ချက်ခဲ့တဲ့ကျွန်တော်စီစဉ်ခြင်းဖြစ်ပါမော်ပြင်းနယ်မှာလန်တရာရေပေးရေလုပ်ငန်းစီမံကိန်းလော့19ခုအတွက်ကြံ့ငွေတန်ပေါင်း1900ကျော်ကုန်ကြခံဆောင်ရွက်ဖို့ကျေးလက်ဦးစီးဌာနကဧပြီလ28ရက်နေ့ကနေမေလ26ရက်နေ့ထိတင်နာရှလွာခေါ်ယူခဲ့တာပါတင်နာခေါ်ယူရမှာကုမ္ပဏီရဲ့ profile ဝန်ထမ်းဖွဲ့စည်းပုံယင်းဤမြို့နယ်မှုပမာဏလုပ်ငန်းမျိုးစားနဲ့လုပ်ငန်းတွေးကြုံအကောင့်ထဲပေါ်မဲ့လုပ်ငန်းအတွက်ကိုယ်စဉ်လေ့လာချက်မှတ်တမ်းတွေလုပ်ငန်းမျိုးစားလိုက်တင်သွင်းထားတဲ့ဈေးနှုန်းအဆိုပြုလွှာတွေနဲ့ဗန်သွင်းငွေအစားတဲ့နည်းပညာအဆိုပြုလွှာနဲ့ဈေးနှုန်းအဆိုပြုလွှာဆိုပြီးကုမ္ပဏီတွေကတင်နာလျှောက်ထားကြတာပါတင်နာစီမံကိန်းတွေလုပ်ကံွက်ရဖို့ဆက်လို့ရေးကုမ္ပဏီ88ခုကတင်နာလျှောက်ခဲ့ကြတာပါတကယ်လက်တွေ့မှာအဲ့ဒီကုမ္ပဏီတွေရဲ့ပိုင်ဆိုင်မှုတွေစိုက်ရမ်းနေရတယ်တချို့ဆိုရင်လုပ်ငန်းအတွေ့အကြုံလည်းအဲ့လောက်မရှိဘူးသူတို့အမှန်တကယ်အဲ့လိုမျိုးရှိသလားပိုင်ဆိုင်မှုရှိသလားတကယ်ပဲ experience လောက်ဆောင်မှုတွေရှိသလားဆိုတော့အပိုင်းကြတော့စစ်စစ်တာကျွန်တော်တော့အဲ့လိုမျိုးမတွေ့ရဘူးเนาะအဲ့ဒီအပိုင်းတော့ဒီ profile ကိုပဲအခြေခံပြီးစစ်တဲ့အတွက်ဒါအားရစရာတော့ကျွန်တော်တိတ်မမြင်လော့ထလိုနီရတော့တင်နာရှောက်တဲ့ကုမ္ပဏီတွေကိုစစ်စစ်ရေးကော်မတီကကနဦးအရေးချင်းသတ်မှတ်ချက်တွေစစ်ဆေးမှာပါသတ်မှတ်ရင်ချင်းကန့်ညီတဲ့ကုမ္ပဏီတွေထက်ကမှစကားတင်ရွေးချယ်ပြီးမှတင်နာအောင်တဲ့ကုမ္ပဏီတွေအဖြစ်စီမံကိန်းလုပ်ကန့်ခွဲပေးသွားမှာပါကုမ္ပဏီတွေအနေနဲ့လုပ်ကံွက်ရတဲ့စီမံကိန်းတွေကိုအဆိုပြုလွှာပါလုပ်ငန်းစီမံချက်အတိုင်းသတ်မှတ်ချက်တွင်အကောင့်ထည့်ပေါ်ရတာပါစတင်အကောင့်ထည့်ပေါ်မဲ့ကာလကနေပြီးဆုံးချိန်ထိကုမ္ပဏီတွေကလုပ်ငန်းအရည်သွင်းတဲ့အဆိုပြုလွှာတွေအတိုင်းအကောင့်ထည့်ပေါ်မှုရှိမရှိကိုတော့ပြည်내ဆွေးနွေးမှဖွဲ့စည်းပေးထားတဲ့တီကော်လို့ခေါ်တဲ့တိဆောက်ရေးအရည်သွင်းစစ်ဆေးရေးကော်မတီကစစ်ဆေးရတာပါကျွန်တော်ကျော်စိုးမော်လမြိုင်ကနေသတင်းပေးပို့ထားပါတယ်